မာသဲ16အခန်းငယ်9ဘယ်တော်တို့သည်ကမ်းတစ်ဖက်သို့သွားကြသောအခါမုတ်ကိုယူခြင်းကမေ့လျော့ကြ၏ဆက်သွားရအောင်ယေရှုကလည်းပါရီရှဲနဲ့ဇဒုကဲတို့၏တဆေးကိုတတိနဲ့ကျင်ရှောင်ကြဟုမိန့်တော်မူ၏တပည့်တော်တို့ကလည်းငါတို့မှမုတ်မပါလို့ဤစကားကိုမိန့်သလားလို့အချင်းချင်းပြောဆိုကြတယ်ခဏလေးယေရှုကသူကပြောတာပါရီရှဲတဆေးကိုရှောင်တော့အဲ့တပည့်တော်လည်းဟာငါတို့မုတ်မယူခဲ့လို့ငါတို့ဒီစကားပြောရလားမသိဘူးဟာဒါဘာဖြစ်လဲအခန်းငယ်10မှာယေရှုသည်တည်တော်မူလင်ယုံကြည်အားနည်းသောသူတို့သင်တို့၌မုတ်မပါသည်ကိုထောက်၍အဘဲကြောင့်အချင်းချင်းဆွေးနွေးကြနေခဏထားတာပြီပါယေရှုဘာကြားလဲဆိုတော့ငါတို့မှာမုတ်မပါလို့ယေရှုကဒီစကားပြောတာလားမသိဘူးသူတို့ထင်တာယေရှုကမုတ်မယူလာတော့ပြဿနာတက်ပြီအဲ့ယေရှုက no ယုံကြည်အားနည်းသောသူတို့ပြဿနာငါမှမဟုတ်မင်းတို့မှာဖြစ်တယ်ဟာမင်းတို့ကိုဖာရီရှဲတဆေးကိုရှောင်ပါဇဒုကဲတဆေးကိုရှောင်ပါဆိုတာဒီမုတ်ကြံခဲ့လို့ပြောနေတာမဟုတ်အဲ့တော့ဒီတဆေးဒီမုတ်နဲ့ဆိုင်တဲ့တဆေးမဟုတ်ဘူးဒီတဆေးကဩဝါဒနဲ့ဆိုင်တဲ့တဆေးခံယူချက်တွေနဲ့ဆိုင်တဲ့တဆေးဒါပေမဲ့သင်တို့ကမုတ်ကြံတဲ့ပြဿနာကိုပဲဆွေးနွေးနေတယ်ဘယ်လိုလုပ်မလဲငါတို့ကြံခဲ့ပြီမလောက်တော့ဘူးဘယ်လိုလုပ်မလဲအဲ့ဒါယေရှုကပြောလဲအငယ်9မှာမုံငါးလုံးကိုလူ9000စား၍စားကျွင်းဘဏ္ဍတောင်းကောက်သိန်းဒီကို၎င်းဒီမုံငါးလုံးလူ9000စားတယ်ပြီးတော့ဘလောက်ပို့တယ်လဲတဲ့စကြည့်ရအောင်အငယ်30မှာသင်တို့ဒီနှလုံးမသွင်းမအောင်မေပဲနေကြသေးသလားအငယ်17ဖာရိရှဲဇဒုကဲတို့ဤတဆေးကိုကျင်ရှောင်ကြဟူသောစကားကိုငါပြောသည်တွင်မုတ်ကိုအမှတ်ပြု၍ငါပြောသည်ကိုသင်တို့ဒီငါမပြောသည်ကိုသင်တို့ဒီနားမလဲပဲအဘဲကြောင့်ပြောကြသည်ဟုမိန်တော်မူ၏အဲ့တော့ယေရှုခရစ်တော်ဟာငါမုတ်ကိစ္စငါပြောနေတာမဟုတ်ဘူးငါသင်တို့ကိုဩဝါဒကိစ္စကိုငါပြောနေတာအဲ့တော့ယေရှုဒီမှာဘာပြောပြီးလဲဆိုလို့ရှိရင်မုံ9လုံးနဲ့လူ9000ကျွေးပြီးဘယ်နှတောင်းပို့တယ်လဲမုတ်9လုံးကိုလူ4000စား၍ဘယ်နှတောင်းကောက်သိန်းဒီကို၎င်းသင်တို့ဒီနှလုံးမသွင်းပဲနေကြသေးသလားအဲ့တော့မုံ9လုံးလူ9000စားတယ်တောင်းက12တောင်းပို့တယ်မုတ်9လုံးလူ4000စားတယ်တောင်းက9တောင်းပို့တယ်အသင်တို့အဲ့ဒါကိုနှလုံးမသွင်းဘူးလားသင်တို့မစင်ကျင်ဘူးလားသူတို့ပြဿနာအခုချိန်မှာသူတို့ကမုတ်မပါလာတဲ့ပြဿနာယေရှုကသူတို့ဘာပြောလဲဘာဖြစ်လို့မုတ်အကြောင်းစဉ်းစားရတာလဲရှေ့တစ်ခေါက်တုန်းကမုတ်နဲ့ပတ်သက်တဲ့ miracle ငါလုပ်လိုက်တာမတွေ့ဘူးလားငါတို့လူ9000ကျွေးပလိုက်တယ်ပြီးတော့လူ4000လည်းကျွေးတယ်မင်းတို့အဲ့ဒါကိုပြန်မစဉ်းစားဘူးလားအဲ့တော့ကျွန်တော်နဲ့အတူအားလုံးပဲပြောကြည့်ရအောင် money is easiest thing to get ပတ်စံဆိုတာပြောပတ်စံဆိုတာရဖို့အလွယ်ဆုံးဥစ္စာနောက်တစ်ခါတော့ပြောကြည့်ပတ်စံဆိုတာရဖို့အလွယ်ဆုံးဟာပြောငွေကြေးဆိုတာရဖို့အလွယ်ဆုံးဟာတခြားနေရာတော့ကျွန်တော်မသိ miracle maker အတွက်ငွေကြေးဆိုတာအလွယ်ဆုံးဟာဖြစ်တယ်ယေရှုနာမနဲ့အမိန့်ပေးတယ်ဒီနေ့ငွေနဲ့ပတ်သက်တဲ့ခတ်တဲ့အတွေးခေါ်အားလုံးယေရှုနာမနဲ့မောင်းထုတ်တယ်ငွေနဲ့ပတ်သက်တဲ့ကိစ္စအားလုံးကိုလွယ်တဲ့ကိစ္စလို့ပဲသတ်မှတ်တော့စိတ်နှလုံးသင်တို့ရဖို့ယေရှုနာမနဲ့ဖိတ်သိမ့်တယ်သင်တို့စိတ်ကိုဖိတ်သိမ့်တယ်ငွေနဲ့ပတ်သက်ရင်အလွယ်ဆုံးဖြစ်တယ်ငွေဟာရဖို့လွယ်ဆုံးပြောငွေဟာရဖို့လွယ်ဆုံးပြောငွေဟာရဖို့လွယ်ဆုံးပတ်စံဟာရဖို့လွယ်ဆုံး money is easiest things to get money is easiest things to get hallelujah hallelujah ယေရှုဘဝမှာတခါမှငွေနဲ့ပတ်သက်ပြီးခတ်တယ်လို့မစဉ်းစားမိဘူးအာမင်ယေရှုဘဝမှာငွေရတတ်ခြင်းကစ조사ရမယ်လို့တခါမှမစဉ်းစားမိဘူးဒါကြောင့်လေငွေရတတ်ခြင်းကမစ조사နဲ့ကျမ်းစာတနည်းအားဖြင့်ငွေရစ조사မယ်တဲ့မှာမပါဘူးအာမင် American maker church ကသူများဘယ်လို financial ကို dominion လုပ်မလဲနမတ်တဲ့တင်တီးရမှာဒီအပတ်ကိုသင်ကိုနားလဲစေချင်တာ money is easy money is easiest things money is easiest things ငွေဟာရဖို့ရအလွယ်ဆုံးကိစ္စဖြစ်တယ်ငွေဟာရဖို့ရအလွယ်ဆုံးကိစ္စဖြစ်တယ်ယေရှုနာမနဲ့ကြီးညာတယ်2025မှာငွေကြေးဒီကျွန်တော်တို့အတွက်ရဖို့အလွယ်ဆုံးဟာဖြစ်တယ် in Jesus mighty name hallelujah ဂျွန်လာမှာငွေဟာလွယ်ချောင်းတင်တွေ့ရမယ်
ဂျွန်လာဟာငွေဟာလွယ်ချောင်းတင်သိရမယ်လားဖြစ်တယ်โอเคခက်နေသေးတဲ့သူတွေရှိတယ်သူတို့အားနာတော့ဖြစ်အတူတူခဏထိုင်ပေးရအောင်ခိုင်သူတို့နည်းနည်းခက်ခဲနေโอเค thank you ငွေဟာအလွယ်ဆုံးဟာဖြစ်တယ်ဘာဖြစ်လို့ဆိုယေရှုခရစ်တော်မွေးတဲ့နေ့မှာယေရှုကသူမွေးတဲ့နေ့မှာရွှေလောဘန်မူရန်အဲ့ဒါအလုံးမန်နီဖြစ်တယ်အဲ့ဒါအလုံးကမန်နီပဲရွှေလောဘန်မူရန်အဲ့ခက်ကသူတွေကစီတွေနဲ့ invest လုပ်တယ်စီဟာသူတို့ရဲ့ investment ဖြစ်တယ်ဒါကြောင့်ပညာရှိသောသူရဲ့အိမ်မှာနှစ်သက်ဖွယ်သောဘန်နာနဲ့စီရှိတယ်ဒါကြောင့်မလို့ယေရှုခရစ်တော်ကအေလိရှဲကအကျွေးရှိတဲ့အမျိုးသမီးကိုပြောလဲအိမ်မှာဘာရှိတယ်ကျမအိမ်မှာစီမတပါးကျန်တာဘာမှမရှိဘူးအဲ့ဒီစီကိုသွားရောင်းပြီးအကျွေးဆက်တယ်ဒါပေမဲ့စီဟာသူတို့ရဲ့ business ဖြစ်တယ်ယေရှုခရစ်တော်ကိုဘာပေးလဲစီပေးတယ်ယေရှုခရစ်တော်ကိုရွှေပေးတယ်တနည်းအားဖြင့်ယေရှုကိုဘာပေးလဲ money ပေးတယ်ဘယ်အချိန်မှာပေးလဲယေရှုခရစ်တော်မွေးတဲ့နေ့မှာပေးတယ်ယေရှုအတွက်ကငွေဟာအလွယ်ဆုံးအရာတစ်ခုဖြစ်တယ်ယေရှုကြီးလာတယ်လူကာခန်းကြီး8ကိုကြည့်တဲ့အခါယေရှုနားမှာငွေပေါ်တဲ့သူတွေရှိတယ်ငွေပေါ်တဲ့သူတွေကလည်းယေရှုကိုဆရာကြီးလုပ်လားဆိုတော့လေဆရာကြီးလုပ်လို့လည်းမရဘာလုပ်လဲဆိုတော့ကိုတော်ကိုလှုပ်ကြွေးတော်သူတဲ့ယေရှုနာအစေခံတွေကအဲ့ဒီနိုင်ငံရဲ့ multi millionaire တွေဖြစ်တယ်ယေရှုနာကအစေခံတွေ hallelujah တနည်းအားဖြင့်ယေရှုနာမှာငွေတွေဝန်းရံနေတယ်ယေရှုကငွေနဲ့ပတ်သက်ပြီးတခါမှခတ်တယ်လို့မစင်စားဘူးတနည်းအားဖြင့်မပါလာရင်တော့မှငွေဟာအဲ့ဒီပါလာတဲ့ဟာနဲ့ပဲငွေလို့သူကမတတ်မှတ်ဘူးဘာမှမပိုင်တော့ငွေကဒီတိုင်းရနိုင်တယ်လို့သူကမယုံပြီးသားကျွန်တော် life ကိုဘုရားသခင်ဘာလို့ miracle money စခိုင်းခဲ့လဲဆိုရင်ဘာလို့ miracle money လောက်တာလဲတစ်ချိန်ကကျွန်တော် miracle money လောက်တဲ့အချိန်တိုင်းမှာmiracle money ကိုကျွန်တော်ကလူတွေကိုဘုရားသခင်ကိုယုံရင်ဖြစ်တယ်ဆိုတာကိုမြင်ဖို့ဆိုပြီး miracle money လောက်တယ်နောက်တစ်ခု miracle money ကျွန်တော်တို့ဘာလို့လုပ်တယ်လဲ miracle money ဒီဘုရားငါတို့လိုအပ်တဲ့အချိန်မှာနမိတ်လက္ခဏာနဲ့ထောက်ပံ့တော်ဘုရားဖြစ်ကြောင်းသိအောင် miracle money လုပ်တယ်။မနောက်တစ်ခေါက်ဘုရားသခင်ဒီတစ်ခါကျွန်တော်ကိုဖွင့်ပြတာ miracle money ကအဲ့အတွက်မဟုတ်ဘူး miracle money ကငါလူတွေကိုငွေဟာရဖို့အဲ့လောက်မခတ်ဘူးဆိုတာကိုသိအောင် miracle money လုပ်ရမယ် hallelujah ဘယ်နေရာမှာလုပ်ကြမလဲသင်ဘဝမှာအချိန်တိုင်းလုပ် hallelujahကျွန်တော်တစ်ချိန်ကကျန်းစာကျောင်းတက်ခဲ့တယ်မလေးရှားနိုင်ငံမှာ6လအဲ့ဒီကျန်းစာကျောင်းမှာကျွန်တော်သွားတဲ့ခါကျွန်တော်ငွေမရှိဘူးကျွန်တော်အိတ်ထဲမှာရှိတဲ့ပတ်စံကိုကျွန်တော်ခဏခဏရည်တယ်ရည်ရင်နဲ့ပတ်စံပြည့်သွားတယ်အာမင်ကျွန်တော်မြန်မာနိုင်ငံကျွန်တော်ပထမဦးဆုံးပြန်ရောက်တဲ့အချိန်မှာကျွန်တော်ဝิญဉ်ဖခင်ကျွန်တော်ကိုတကြံကမ်တစ်ခုမှာတရားဟောခိုင်းတယ်အဲ့ကမ်မှာကျွန်တော်ကဒီကမ်တော့ကျွန်တော်လည်းအလှငွေပါမယ်ဆိုပြီးကျွန်တော်30အလှငွေထည့်တယ်အဲ့ဒီချိန်တော့ကျွန်တော်မှ30မပြည့်ကျွန်တော်မှ73သိန်းပဲရှိတယ်ကျွန်တော်ဘလောက်ထိရှိလဲဆိုတော့20ပြည့်တဲ့အထိထိုင်ရှိတယ် Money is easy money is easy it is easiest things to get သင်ခုကျွန်တော်ပြောတဲ့စကားပေါ်မှာသင်ကြားပြီးတော့သင်အတွက်အဲ့ဒါ Pharisee တစ်စေးဖြစ်တယ်အဲ့ဒါသင်ခုသင်ကျမ်းပိုက်တွေရှာနေပြီ။ဖာရိရှဲတစ်စေးကိုရှောင်ကြလို့တကယ်တော့ယေရှုခရစ်တော်ကမဿဲခန်းကြီး7ခွန်သွားပြီပါမဿဲ7ခွန်20ခွန်မဿဲ7ခွန်20ခွန်ရှေးဦးစွာရသောငါးကိုယူ၍ပါဇက်ကိုဖွင့်လင်တရားတဲ့တပြားကိုတွေးလိုက်ပြီဟာလေလုယာထိုငွေကိုယူ၍ငါအဖို့နဲ့သင်အဖို့ကိုသူတို့အားပေးလို့ဟုမိန်တော်မူ၏ယေရှုကပေတရုကိုအမင်းအဖို့ပဲပေးလို့မပြော miracle ဖြစ်ငါအတွက်လည်းရှင်းသွားတော့ okay တဲ့ဖျားရှင်ဖွင့်ပြပါစေယေရှုကဘလောက်တောင်ပေတရု miracle လုပ်ခိုင်းငါအဖို့ပါရှင်းဖို့ miracle လုပ်သင်ဘဝမှာ miracle money တွေမြင်ရလိမ့်မယ်သင်ဟာဒီနေ့အသင်းတော်မှာလိုအပ်နေတဲ့အရာပါရှင်းဖို့ဧဝံဂေလိလိုတာပါရှင်းဖို့သင်ဘဝမှာ miracle money ကိုပုံစံမျိုးမျိုးနဲ့တွေ့ရလိမ့်မယ်ငါပါစက်ထဲမှာတွေ့ရလိမ့်မယ်ကျမ်းစာအုပ်ထဲမှာတွေ့ရလိမ့်မယ်အိတ်ကနိုင်လိုက်တာထွက်လာလိမ့်မယ်ဟာလေလုယာ